ကျွန်တော်တို့ကဒီလိုလက်ဖြောက်တစ်ချက်တီးလိုက်တာနဲ့ဒေါ်လာရုပ်ပြီးပြိုက်ချင်ကျွန်တော်တို့ရှင်းရှင်းလင်းလင်းပဲပုံမှန်လင်းလင်းသွားမယ်ဒါဆင်အာနာရှင်စနစ်ကြာဆုံးပျောက်ကွယ်သွားတဲ့အထိပေါ့နော်ဒါကတော့ကျွန်တော်တို့တိုက်သွားမှာပေးကြတယ်ဒါကြောင့်ကျွန်တော်တို့နယ်မြေတီးတီးတန့်တန့်အထုတက်လဲရှာပြမလို့ပါဘူးကျွန်တော်တို့ထောက်ခံအားပေးနေတယ်ထောက်ပံ့ပေးနေတဲ့ပြည်သူတွေရှိနေတဲ့၍ကျွန်တော်တို့ကနယ်မြေတွေရှိနေအောင်မှာစွန်ဇူရဲ့အပိုင်းပထမဦးဆုံးစာရွက်ကိုလှန်လိုက်တာနဲ့အပိုင်းတင်မှာရေးထားတာရန်သူအကြောင်းသိရမယ်ဒီဟာလေးတစ်ခုတော့ကျွန်တော်တို့မပြည့်စုံကြဘူးခွင်းချီတယ်ဆိုရင်တော့အဆင်ပြေတယ်ခွင်းမရှိရင်တော့ဒီပွဲကြာမှာကျွန်တော်ကိုဟာကိုကိုနိုင်တဲ့လောက်ကိုရွေးနိုင်တဲ့အကွက်နဲ့ရွေးနေရအောင်မှာလေသူကျွန်တော်မြင်ဒါပေမဲ့ခွင်းကဘယ်သူလဲဘယ်သူက backup လုပ်ပေးမှာလဲဘယ်သူကဒီလိုအပ်တဲ့အရာတွေအကုန်လုံးကိုအထောက်အပံ့ပေးသွားမှာလဲဒီခွင်းကပြည်သူလားဒါမှမဟုတ်အစုအဖွဲ့တစ်ဖွဲ့ဖွဲ့လားခွင်းမရှိပဲတဲ့ကစားတက်သလားဆိုလို့ရှိရင်တော့ဟုတ်တယ်စစ်တူရင်မှာတော့ရတယ်ဒါပေမဲ့စစ်မြေပြင်မှာတော့မရဘူးတက်တက်တက်ရဲ့လို့ထူထောင်ရမယ်ပေါ်ဆောင်ရမယ်ဆိုရင်ကျွန်တော်တို့ကနောက်ဆုံး upgrade ဖြစ်တဲ့အထူးတက်ဆိုတဲ့ဒီ special force တုံးဟုတ် special troop တဲ့ဒီလိုမျိုးပဲဖြစ်တင်နေဆိုတဲ့ Okay ကိုစံမင်္ဂလာပါခင်ဗျမင်္ဂလာပါခင်ဗျမင်္ဂလာပါ Okay အခုကိုစံတို့အနေနဲ့ဒီအညာဒေသတော်လိုင်းအထူးတက်ဖွဲ့ပေါ့နော်Special Troop for Anya Revolution SDI ကိုဇွန်လ4ရက်နေ့မှာဖွဲ့စည်းလိုက်တယ်လို့ကျွန်တော်သိရပါတယ်။ဟိုဒါနဲ့ပတ်သက်ပြီးတော့ကိုစန်းကလည်းဒီမှာတာဝန်ရှိသူတူအနေနဲ့ကျွန်တော်သိရပါတယ်။ဆိုတော့အဲ့တော့ကိုစန်းရဲ့တာဝန်ပိုင်းပေါ့နော်ဒီဖွဲ့မှာအဲ့ဒါကိုအရင်ဆုံးသိလို့ပါတယ်ဗျ။ဟုတ်ကဲ့ခင်ဗျာ။ကျွန်တော်တို့ Special Troop of Anya Revolution ဆိုတော့ STAR ပေါ့နော်။ STAR အညာဒေသတော်လှန်ရေးအထူးတပ်ဖွဲ့ကိုကျွန်တော်တို့ကဒီဇွန်လ4ရက်နေ့မှာစတင်ဖွဲ့စည်းတယ်။လက်ရှိဖွဲ့စည်းပုံအနေထားအရကောနောက်ပြီးယာယီကျွန်တော်ရဲ့တာဝန်အနေထားအရကျွန်တော်ကအတွင်းရင်းမှုဖြစ်နေပဲတာဝန်ယူပါတယ်ကျွန်တော်မှာတက်ဖွဲ့ရှိမယ်တက်ဖွဲ့မှုရှိမယ်စစ်စင်မှုတွေရှိမယ်ပေါ့နော်ဒီလိုပဲတက်ဖွဲ့မှုမှာလည်းဒုတက်ဖွဲ့မှုစစ်စင်မှုမှာလည်းဒုစစ်စင်မှုရဲ့တို့အဲ့လိုတတ်မှတ်ထားရရှိပါတယ်ဒါကိုတော့စီရေးနဲ့ဒီစစ်စင်ရေးပိုင်းကိုတက်တည်နာလဲကျွမ်းကျင်တဲ့သူတွေသူငယ်တွေပဲဦးဆောင်တာပါခင်ဗျာဟုတ်ပြီအဲ့တော့ကိုစံက STAR မှာဒါဟိုအတွင်းမှုပေါ့နော်ဆိုတော့အရင်တစ်ချိန်တော့တော့ကိုစံကဘုန်းကားဥဆောင်တဲ့ BNR နေမှာဒါတာဝန်ယူခဲ့ဘူးတယ်ဘုန်းကားနဲ့လက်တွဲဆောင်ခဲ့ဘူးတယ်ဆိုတော့အခုတော့ဒါလမ်းခွဲလိုက်တယ်လို့ကျွန်တော်သိရတယ်လေဆိုအဲ့တော့လမ်းခွဲရတဲ့အကြောင်းပေါ့အများပြည်သူကလည်းသိကျင်နေကြတယ်ဆိုတော့ပြောနိုင်သလားပေါ့နော်ဘာတွေဘလို့ဖြစ်ခဲ့တယ်ဆိုတာပြောပြလို့ရနိုင်လားဗျဟုတ်ကဲ့ပြောပြလို့ရသလောက်ပြောပါဆိုလို့ရှိရင်တော့ကျွန်တော်တို့မှာက community ဖြစ်တယ်ကျွန်တော်တို့ကဒီဘယ်လိုခေါ်မလဲဒီကလေးတွေနဲ့ရဲဘော်တွေနဲ့အကုန်လုံးနဲ့ကကျွန်တော်နဲ့က connecting အကောင်းကောင်းရှိတယ်ပေါ့နော်အတူနေအတူစားအတူသွားအတူလှုပ်လှုပ်ကြတဲ့သူတွေလည်းဖြစ်တယ်ဆိုတော့သူတို့တွေကနေပြီးတော့ကျွန်တော်ကိုဆရာဟွာလေးပြောပြပါဆရာဒါလေးလှုပ်ပြပါအောင်ဆရာဒီကိစ္စလေးကဒီလိုရှိတယ်ဆိုတင်ပြောလာတဲ့အခါဆိုလို့ရှိရင်ကျွန်တော်ကအပြင်ပြောရေးဆိုခွင့်ယုံနေမဟုတ်ဘဲနဲ့အတွင်းမှာလည်းကျွန်တော်ကိုယ်တိုင်လည်းပြောရေးဆိုခွင့်ရှိသူတရားအနေနဲ့ပုံမှန်လင်းလင်းပြောရဲပေါ့ဒါပေမဲ့ကျွန်တော်တို့ပုံမှန်လင်းလင်းပြောလို့မရတဲ့အရာပေါ့နော်ဒါနဲ့ကျွန်တော်ကလည်းကျွန်တော်ဒါဆိုရင်ကျွန်တော်နှုတ်ထွက်မှရမယ်ဆိုပြီးတော့ကျွန်တော်နှုတ်ထွက်လိုက်ဒါကတော့ကျွန်တော်သဘောဆန္ဒအရာပေါ့နော်ကျွန်တော်တူရဲဆန္ဒအရာကျွန်တော်နှုတ်ထွက်တယ်အဲ့ဒီခါမှာသူမရှိမနှောက်မှာပဲကျန်တဲ့သူတွေလည်းနှုတ်ထွက်လာကြတယ်အဲ့လိုခါကျတော့ကျွန်တော်တို့ကအမှားကြောင့်ပါ၊ဘာဖြစ်ကြောင့်ပါ၊ဘာကိစ္စကြောင့်ပါရဲ့လို့လူတို့ရှိမှလည်းချမပြခြင်းဘူးပြောရရင်လည်းဒီကိစ္စတွေကလူတို့နဲ့ချပြရအောင်ရန်ဆိုးရတဲ့ကိစ္စလည်းမဟုတ်သလိုတချို့ဘယ်လိုခေါ်မလဲဟိုကျွန်တော်တို့အချင်းချင်းကြားထဲမှာရှိတဲ့တပ်ဖွဲ့ဝင်ကြားထဲမှာရှိတဲ့ပြဿနာတွေပေါ့နော်ဒါတွေကိုဒါလေးတွေကိုကျွန်တော်ကထိနေတိတ်တိတ်နဲ့ဆက်ပြီးတော့ဒီဟာကိုလည်းပြင်ပမရအောင်ပြောရရင်သေးတဲ့အမှုကလည်းမကြီးလာအောင်ပေါ့နော်အဲ့လိုထိမ့်သိမ်းရင်းနဲ့အခုလိုပဲအေးအေးလူလူပဲထွက်လာကြတာပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဗျာအခုလိုအခြေအနေတချို့ပြောပြတဲ့အတွက်အဲ့တော့ပထမဆုံးထပ်ပြီးသိကျင်တာ SCAR ကိုဖွဲ့စည်းဖို့ဘာကြောင့်ဖြစ်လာတယ်ဆိုတာအရင်ဆုံးပြောပြပေးပါဦးဟုတ်ကဲ့SCAR ဘာကြောင့်ဖြစ်လာဆိုကျွန်တော်တို့ကဟိုနယ်မြေဒေသမှာရှိနေတဲ့တခြားအစုအဖွဲ့တွေတခြားဒေသခံတပ်တွေသို့မဟုတ် PDF တပ်ရင်းတွေကိုလည်းစုံစမ်းမေးမြန်းဆိုလို့ရှိရင်လည်းသိနိုင်ပါတယ်ကျွန်တော်တို့ကအစွာဆုံးတက်ရင်ထဲမှာပါတယ်ပေါ့နော်အစွာဆုံးအဖွဲ့ထဲမှာလည်းပါတယ်ပြောရရင်ပွဲတိုင်းပါတယ်လို့နေမြေတွေကိုလည်းကိုယ့်နေမြေသူ့နေမြေရဲ့လို့မခွဲကြဘဲနဲ့ရှိနေတဲ့လိုအပ်တဲ့နေရာတွေကိုလည်းတွားပြီးစစ်ကူပေးတဲ့အဖွဲ့တွေဆိုတာငကူပွဲအစကတည်းကပေါ့ဒါပေမဲ့၃နှစ်ကျော်ကာလအတွင်းထဲမှာပေါ့နော်ကျွန်တော်တို့ကကိုကနေပြီးတော့ကိုကရန်ရလက်ဦးမှုရယူတာကိုကျွန်တော်တို့ကပို့လိုချင်တယ်ပို့ကြိုက်တယ်ဒါဆိုလို့ရှိရင်အဆုံးရှုံးမှုနည်းတယ်
သူမဟုတ်ဒီကြဆုံးမှုနည်းတယ်သူမဟုတ်ကုန်ကျမှုနည်းတယ်ပေါ့အဲဒါတွေကြောင့်မို့လို့လက်ဦးမှုရယူခြင်းနဲ့ဆိုတဲ့အဖွဲ့ဖြစ်တဲ့အတွက်စွမ်းရည်ကိုပူပြီးမြှင့်တင်ခြင်းနဲ့ပို့ပြီးတော့ကောင်းမွန်တဲ့တပ်တစ်ခုအဖွဲ့စည်းတစ်ခုဖြစ်စေခြင်းနဲ့အဲ့လိုဆန္ဒနဲ့အမြဲတမ်းလေ့ကျင့်မှုတွေရှိတယ်အမြဲတမ်းမုန်းမံမှုတွေရှိတယ်အဲ့လိုပဲအမြဲတမ်းတိုက်ပွဲတွေဖြစ်အောင်လည်းပေါ်ဆောင်ပေးတယ်ဒါကြောင့်ကျွန်တော်တို့ဒီနောက်ထပ်တက်တက်ရဲ့လို့ထူထောင်ရမယ်ပေါ်ဆောင်ရမယ်ဆိုရင်ကျွန်တော်တို့ကနောက်ဆုံး upgrade ဖြစ်တဲ့အထူးတက်ဆိုတဲ့ဒီ special force တို့မဟုတ် special troop တဲ့ဒီလိုမျိုးပဲဖြစ်တင်တယ်ဆိုတဲ့အကြောင်းဒါကတော့အလုံးကျွန်တော်ရဲဘော်တွေအကုန်လုံးကလည်းသဘောတူလက်ခံကြရတယ်ပေါ့နော်စီဦးစီအတီးတီးပေါ့စစ်စင်မှုအတီးတီးကဒါကြောင့်ပဲကျွန်တော်တို့ဒီလိုယူချင်တာဟုတ်ကဲ့အထူးတက်ဖွဲ့ပေါ့နော်ဒါကိုဦးစားပေးထားပြီးဖွဲ့ထားတဲ့သဘောပေါ့ဆိုတော့တခုတိလို့ဒါဒီຫນွေဦးတွန်လိုက်3နှစ်ကျော်ကာလမှာဒါနောက်ထပ်အဖွဲ့တစ်ခုအနေနဲ့ဖွဲ့ပေါ်လာတဲ့အနေအထားမျိုးကျွန်တော်နားလည်တာပေါ့နော်ဆိုရင်အခုလက်ရှိရှိနေတဲ့ဥမာ UNG အောက်မှာရှိတဲ့တိုင်ရင်းဖြစ်ဖြစ်ဒါမှမဟုတ်တခြား local အဖွဲ့တွေနဲ့ပဲဖြစ်ဖြစ်အဲ့လိုပူးပေါင်းဆောင်ရွက်ဖို့မဖြစ်နိုင်ဘူးလားသူတို့နာမည်နဲ့ပေါ့ဖွဲ့တင်မဟုတ်ပဲနဲ့ဘာကြောင့်အခုလိုအဖွဲ့တစ်နာမည်နဲ့ဟိုဖြစ်တည်လာလို့ပြောနိုင်မလဲဗျာ you know something unfit ဘယ်လိုပြောရမလဲကျွန်တော်တို့ကဟိုဘယ်လိုခေါ်မလဲ unfit ဖြစ်သွားပြီအဲကျန်တဲ့သူတွေနဲ့ပူးပေါင်းမယ်ဆိုလို့ရှိရင်ကျန်တဲ့အဖွဲ့တွေကလည်းတရင်အဆင့်ပေါ့နော်တရင်ရဲ့အဆင့်ပမာဏပေါ့300ဆိုရင်လည်း300ပေါ့400ဆိုရင်လည်း400ပေါ့ဒီပမာဏတွေတော့ပဲရှိတယ်ပေါ့ကျွန်တော်တို့ကဟို oversize ဖြစ်နေကျွန်တော်တို့ဘယ်သူထဲမှဝင်လို့မရတဲ့ size ကြီးဖြစ်အဲ့ဒီခါကျတော့ကျွန်တော်တို့ကဒီတရင်နေနဲ့ဝင်ရောက်ပူပေါင်းဖို့ဆိုတာမဖြစ်နိုင်ဘူးနောက်ပြီးကျွန်တော်တို့ထဲကနေပြီးတော့လည်းတရင်ခွဲထွက်ဖို့ဆိုတဲ့ဟာလည်းကျွန်တော်တို့ကဒါကိုသိပြီးတော့မလိုလားဘူးပေါ့ကျန်တဲ့ရဲဘော်တွေတပ်ဖွဲ့မှုတီးတီးကမလိုလားကြအောင်ဒါကြောင့်ပါတခြားတော့မပူပေါင်းချင်ဘူးလားဆိုရင်လည်းမဟုတ်ပါဘူးကျွန်တော်တို့သဘောထားရဲ့အတူတူပဲသွားမယ်လာမယ်လမ်းတွေကအတူတူပဲကြေရလိုအပ်လာလို့ရှိရင်တိုက်ပွဲတစ်ပွဲမှလိုအပ်လာလို့ရှိရင်တခြားတပ်ဖွဲ့တွေလည်းစစ်ကူခေါ်ဖို့အတွက်မရှက်မကြောက်ခေါ်ရဲတယ်အဲ့လိုပဲကိုကလည်းသူများစစ်ကူခေါ်တဲ့ခါမှာအချိန်မရွေးပေါ့နော်နေရာမရွေးကျွန်တော်တို့ကအိုက်လောက်ထိလိုက်နိုင်အောင်စူးစမ်းပြီးတော့ခုမှဖြစ်နိုင်တဲ့အတိုင်းတားနဲ့ဆိုရင်ရအောင်လိုက်ပေးတယ်ပေါ့ကျွန်တော်ဒီရက်လေးညခရီးသွားပြီးတော့တက်ကူသွားရတဲ့နေရာမျိုးတောင်ရှိခဲ့တယ်လေးရက်လေးညလမ်းလျှောက်ရတာကားလည်းမပေါက်နော်ဆိုင်ကယ်လည်းမသွားသွားလို့မရတဲ့လမ်းတွေကိုရှော်လမ်းတဲလမ်းတွေကိုအဲ့ဒါကိုလမ်းလျှောက်ပြီးလေးရက်လေးညသွားပြီးတော့စစ်ကူပေးရတဲ့နေရာတွေအောင်ရှိခဲ့တယ်အဲ့တော့ဟိုအထူးတက်ဖွဲ့ဆိုတဲ့နာမည်တိုင်းကျွန်တော်စစ်စင်ရေးတစ်ခုအတွက်အထူးဖွဲ့ထားတဲ့တက်လို့အဲ့လိုပုံစံမျိုးတည်ထားတယ်လို့ဟိုနားလည်ရနိုင်တာဗျဟိုပုံမှန်ကျွန်တော်တမရိုးကြတရင်တက်ဖွဲ့တွေလည်းစိုင်းဟုတ်ကဲ့ဟုတ်ကဲ့ similar ပါပဲဟုတ်ကဲ့တူပါပဲတိတ်တော့မကွာခြားလာပါဘူး။ဘာကြောင့်လဲဆိုတော့ပေါ့နော်။ကျွန်တော်တို့ကြီးညာထားပြီးတဲ့အထဲမှာလည်းပါဝင်နေပေါ့နော်။ကျွန်တော်ယောက်ျားတိုက်စစ်ကြီးပဲကျွန်တော်ဆက်နေချိန်။ဒါကတော့ရှားပါပါတယ်။ယောက်ျားတိုက်စစ်ဆိုတာကသူကယောက်ျားခုခံစစ်တို့နဲ့မတူဘူးပေါ့နော်။ယောက်ျားလည်းဖြစ်တယ်။ကိုကိုရိုင်းလည်းအထီးကိုင်းမရှိအောင်စုခွာနိုင်ရမယ်။ထို့အတူပဲရန်သူကိုလည်းခေါင်းချိုးနိုင်ရမယ်ပေါ့နော်။ထိထိရောက်တိုက်နိုင်ရမယ်။နောက်ပြီးအခိုင်အမာခံစစ်ကလည်းတစ်ချိန်ပေါ့ကျွန်တော်တို့လုပ်ခဲ့ပြီးပြီ။နောက်ရော်ရင်းရှင်းလေးတွေဆိုရင်နှစ်ချိန်အာကျွန်တော်တို့ရှိခဲ့ဘူးလေဒါရန်သူရှိရတဲ့အားနဲ့ဝင်ပြီးရှင်းလင်းရတာအာပြောရရင်ရန်သူထွက်တော့မှရှင်းလင်းရတဲ့ရှင်းလင်းရင်းမဟုတ်ဘူးရန်သူရှိနေရတဲ့အားနဲ့ရောအတွင်းကိုဝင်ရောက်ပြီးရှင်းလင်းပြီးတော့တိုက်ရတာအဲ့လိုကလည်းနှစ်ကြိမ်ရှိတယ်ပေါ့နော်နောက်ပြီးရုပ်ချီးတိုက်စစ်ကနှစ်ကြိမ်ပေါ့ဥပမာအာမိမိနဲ့ရန်သူနဲ့ရုပ်ချီးပေါ့တွေ့ဆုံပြီးတော့ချက်ချင်းကိုတိုက်ခဲ့ရတာနော်စကန်တိန်တိုက်ပွဲကျွန်တော်တို့၈ကြိမ်လုပ်ခဲ့ဘူးတယ်အောင်မြင်တဲ့စကန်တိန်တိုက်ပွဲကြီးပဲစုပေါင်း၆ကြိမ်ရှိခဲ့တယ်အောင်မြင်သလားဆိုရင်လည်းအောင်မြင်ခဲ့တယ်ဒါပေမဲ့ရန်သူရဲ့နောက်ဆုံးခြေကုပ်ကိုကျွန်တော်တို့အရမယူနိုင်ခဲ့တဲ့အချိန်တစ်ချိန်ရှိခဲ့တယ်။နောက်ပြီးစခန်းကိုသိမ်းဖို့အတွက်စ조사ခဲ့ပေမဲ့မအောင်မြင်ခဲ့တာတစ်ချိန်ရှိတယ်။ဆိုတော့ကျွန်တော်တို့စုပေါင်း၈ချိန်စ조사ခဲ့ပူတဲ့စခန်းသိမ်းတိုက်ပွဲပေါ့နော်။ဒါကတော့ကျွန်တော်တို့စကိုင်းတိုင်းအောက်ပိုင်းမှာကျွန်တော်တို့ရှိခဲ့တဲ့တိုက်ပွဲတွေလောက်ခဲ့ပူတဲ့အရာတွေပေါ့။အခြားအဖွဲ့တွေနဲ့နှိုင်းရှင်လို့ရသလားဆိုရင်ကျွန်တော်ကတော့မနှိုင်းရှင်စီခြင်းဘူးပေါ့နော်။လောက်ရေကန်ရေနဲ့စွမ်းဆောင်ရည်ကိုကျွန်တော်မနိုင်စင်စေခြင်း။ကျန်တဲ့အဖွဲ့တွေကလည်းစွမ်းဆောင်ရည်ကောင်းတဲ့သူတွေကောင်းတဲ့အားတာချက်တွေရှိတယ်လို့အားနည်းချက်ကလည်းကျွန်တော်တို့ကိုယ်တိုင်မှလည်းရှိဘူးတော့ရှိဖို့ရှိခဲ့ရှိလဲရှိခဲ့ဘူးပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့ကိုစံအဲ့တော့ဒီအဖွဲ့ရဲ့အဓိကရည်မှန်းချက်ရည်ရွယ်ချက်တွေကဘာတွေလို့ပြောနိုင်မလဲဗျ။ကျွန်တော်တော့ရှင်းရှင်းလင်းလင်းပဲပုံမှန်လင်းလင်းသွားမယ်။ဒါဆေးအနာရှင်စနစ်ကြာဆုံးပျောက်ကွယ်သွားတဲ့အထိပေါ့နော်။ဒါကတော့ကျွန်တော်တို့တိုက်သွားမှာပေးကြတယ်။ဆိုတော့ဘယ်နဲ့ဘယ်ရက်မှာဘယ်စခန်းမဲ့ဖြစ်ဖြစ်ကျွန်တော်တို့ကလုံလောက်တဲ့လက်နက်ရဲ့စစ်သုံးပစ္စည်းစစ်သုံး C တို့မဟုတ်ရိတ်ခါဒါလုံလောက်ပြီးကျွန်တော်တို့ကသွားရောက်ပြီးတော့ဦးညီတိုက်ခိုက်တိုက်ထုတ်ဖို့ဝင်မလေးရဲ့အဖွဲ့ဖြစ်ချင်တယ်
တဘောရအမှတ်ချက်ကောက်ယူတဲ့အခါမှာလည်းကျွန်တော်တို့အားလုံးကိုတည်လင်းကောက်ခံပြီးသားတို့ကတော့အခုဒီအထူးတပ်ဖွဲ့အနေနဲ့တွားတဲ့အခါကြလို့ရှိရင်တော့ရဲဘော်အကြီးတွေကဒီလိုလက်ခံထားတယ်ပြီးတော့ရဲဘော်အငယ်တွေကျန်တဲ့တောင်ဝင်ယူထားတဲ့ငယ်တွေကရဲဘော်တွေကတော့မြို့ဆန္ဒကဘယ်နေရဘယ်ဒေတာမဆိုသွားရောက်ပြီးတော့ဆရာနာရှင်စနစ်ကြဆုံးပြောက်ွယ်တဲ့ဒီတိုက်ဖို့အတွက်အစီအစဉ်ရှိမလားသွားနိုင်မလားလုပ်နိုင်မလားတို့တခါတည်းသဘောထားမှတ်ချက်တွေမိထားတယ်ထို့အတူပဲကျွန်တော်တို့ကတိသစ္စာခံယူချက်ထဲမှာလည်းကျွန်တော်တို့ SDR ကနေပြီးတော့ပေးအပ်ထားတဲ့တာဝန်ကိုရေလန်းခီးပင်ဖြစ်စေကုန်းလန်းခီးပင်ဖြစ်စေခြေချင်းခီးပင်ဖြစ်စေမြည်သည့်တာဝန်မျိုးကိုမဆိုခြေပြွန်စွာထမ်းဆောင်သွားပါမယ်ဆိုတဲ့ကတိတစ္ဆာပြုချက်တွေနဲ့ကျွန်တော်ကျန်တစ္ဆာပြုကြတာဆိုတော့ကျွန်တော်တို့ကတော့ဒါကအားလုံးရှင်းပြသားဖြစ်ပါလိမ့်မယ်ကျွန်တော်ဒီအတိုင်းပဲသွားမှာဒီကိစ္စပြီးသွားတာနဲ့ဆရာနာရှင်စနစ်ပျောက်သွားပြီဆိုတာနဲ့ကျွန်တော်တို့ကလည်းပျောက်သွားမဲ့သူတွေပဲဖြစ်ပါတယ်ဟုတ်ပြီကိုဇန်အဲ့တော့ဟိုဇွန်လ၄ရက်နေ့က SDA ကတီထောင်ခြင်းဆိုပြီးကိုဇန်ရဲဘော်တွေကိုမိန့်ခွန်းပြောပါတယ်မိန့်ခွန်းထဲမှာဒီအုတ်ချိုရေးဘိုင်းတွေကိုဝင်ရောက်ဆွတ်ဖက်မှာမဟုတ်ဘူးလို့လည်းပြောထားပါတယ်အဲ့ဒါဘာကြောင့်လဲဗျတတိနိုင်တို့ပြပါလိမ့်မယ်ခင်ဗျကျွန်တော်ကဂလုံတက်တော်တီထောင်သူတဲမှာတူပါဝင်တယ်အဲ့ဒီမူဝါဒရေးသားချက်ထဲမှာကျွန်တော်ကိုယ်တိုင်ကနေအစိုးပြုဆန္ဒပြုပြီးတော့ရေးထားတဲ့တစ်ချက်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ကအုတ်ချုပ်ရေးကိစ္စမှာဝင်ရောက်ဆွတ်ဖက်ပြီးတော့သွားမှာမဟုတ်ဘူးနောက်ပြီးအမှုအခင်းဖြည့်ရှင်ရေးမှာဝင်ရောက်ဆွတ်ဖက်ပြီးဖြည့်ရှင်ပေးမှာမဟုတ်ဘူးနောက်ပြီးတော့ရက်ရွာရေးကိစ္စတွေပေါ့နော်အဲ့ဒီကိစ္စတွေမှာလည်းဝင်ရောက်ဖြည့်ရှင်ပေးသွားမယ်အဖွဲ့အစည်းမဟုတ်ကျွန်တော်တို့ကစစ် uniform ဝတ်ထားတဲ့စစ်အာဏာရှင်ကိုစစ်တပ်ရဲ့လက်ပါစီတွေကိုဒါတိုက်ထုတ်သွားမယ်တက်ဖြစ်ပါတယ်ဆိုတဲ့မူဝါဒပေါ့အဲ့ဒါကတော့ကျွန်တော်ကဒါကို request ပေးတယ်လို့ဒါကိုလည်းအားလုံးဝိုင်းပြီးသဘောတူသွားနဲ့ဒါကျွန်တော်တို့မူဝါဒကြီးဆွဲလိုက်ကြတယ်အဲ့ဒီဒုံကလည်းကျွန်တော်တို့အဲ့ဒါလို့မလုပ်ခဲ့လို့ကျွန်တော်တို့ဂလုံတက်တော်ကအခုတက်သည့်နာမည်ပြည့်ရလို့မရှိခဲ့ဘူးဘာကြောင့်လဲဆိုတော့ပြည်သူကအခင်းချင်းဖြစ်ပြီဆိုရင်သူကနှစ်ဖက်ဖြစ်တယ်ဗျကာကြီးအုပ်စုနဲ့ခါကွေးအုပ်စုအငင်းပွားမှုတွေဖြစ်တယ်ဒီအခါမှာကျွန်တော်ဝင်ဖြည့်ရှင်တဲ့အခါမှာကာကြီးအုပ်စုကိုအနိုင်ပေးရင်လည်းခါကွေးအုပ်စုကကျေနပ်မှာမဟုတ်ဘူးခါကွေးအုပ်စုကိုအနိုင်ပေးရင်လည်းကာကြီးအုပ်စုကကျေနပ်မှာမဟုတ်ဘူးထို့အတူကျွန်တော်တို့မှာလက်နက်ကင်ဖြစ်တဲ့အတွက်ကျွန်တော်တို့ကလက်နက်ကင်ပြီးဝင်ရောက်ဖြည့်ရှင်တယ်ဆိုရင်လည်းလက်နက်ကင်အကျန်းဖတ်တယ်လို့ပဲအမြင်ခံရမယ်သို့မဟုတ်လက်နက်ကင်ပြီးတော့အာဏာပြတယ်ဆိုပဲအမြင်ခံရမယ်ဒါကြောင့်အခုရှုံမှနောင်ရှင်ကျွန်တော်တို့ကအုတ်ချုပ်ရေးဝင်ရောက်မဆွတ်ဖက်ဘူးလို့ပြောတာဟုတ်ကဲ့ပြောရရင်အုတ်ချုပ်ရေးရဲ့လက်ကင်တုတ်ဖြစ်မှခံပေါ့ဟုတ်ကဲ့အဲ့တော့အဲ့ဆိုတော့ကိုပိုင်ကိုနေမည်မရှိတဲ့သဘောမျိုးလည်းဖြစ်နေမှာပေါ့အဲ့လိုနာပြောရင်မှန်မလားဒီလိုပါခင်ဗျကျွန်တော်တို့မှကျွန်တော်မှရဲဘော်တွေရှိတယ်ပြောရင်လည်းပြောရင်ကျွန်တော်ရဲ့ကျွန်တော်တယောက်ဆိုပါစို့ကျွန်တော်တယောက်က SDA မှာကျွန်တော်ကလိုကယ်မဟုတ်ဘူးကျွန်တော်နေမည်ကန်ဒေတာကန်မဟုတ်ဘူးဒါပေမဲ့ကျန်တဲ့ရဲဘော်တွေအားလုံးကဒေတာကန်တွေဖြစ်တယ်။ကျန်တဲ့ရဲဘော်တွေအားလုံးကငါးမြင်းဆောင်တွေ။ဒါဆိုရင်ငါးမြင်းဆောင်တွေရှိတဲ့အရက်ကငါးမြင်းဆောင်ရဲ့သူ့ရဲ့မိဘတွေရှိတယ်။သူ့မိဘတွေရှိတဲ့အရက်ကသူ့ရဲ့ဆွေမျိုးတွေရှိတယ်။သူ့ဆွေမျိုးတွေရှိတဲ့အရက်ကသူ့ရဲ့ပရိသတ်တွေ၊သူ့ရဲ့အားပေးနေတဲ့ပြည်သူတွေပါပဲ။ဆိုတော့ကျွန်တော်တို့ကပြည်သူတွေကိုကာကွယ်စောင့်ရှောက်နေတဲ့သူတွေကနေမင်းမလို့ဘူး။ဘာကြောင့်လဲဆိုတော့ပြည်သူရှိရင်တိုင်းပြည်ရှိတယ်။ပြည်သူရှိမှနေမင်းရှိပါလိမ့်မယ်။နေမည်ဆိုတာမြေကြီးတွေကိုခြံခတ်ယုံတဲ့နေမည်ဖြစ်မလားပြည်သူရှိမှနေမည်ရှိတာအဲ့လိုပဲကျွန်တော်တို့မှတ်ယူတယ်ဒါကြောင့်ကျွန်တော်တို့နေမည်တိတိတန်တန်အထူးတလဲရှာစရာမလိုပါဘူးကျွန်တော်တို့ထောက်ခံအားပေးနေတဲ့ထောက်ပံ့ပေးနေတဲ့ပြည်သူတွေရှိနေတဲ့၍ကျွန်တော်တို့ကနေမည်တွေရှိနေအောင်ကိုယ်စံပြောရတော့ရှင်းပါတယ်ပေါ့နော်ဒီနေမည်မရှိဘူးဆိုတဲ့အပိုင်းပေါ့ဒါပေမဲ့လည်းတခြား local အဖွဲ့တွေကသူ့နေမည်နဲ့သူရှိတယ်နောက် UNG တရင်တွေဆိုလည်းသူ့အုပ်ချုပ်ရေးနေရာတွေရှိတယ်ဆိုအဲ့လိုနေရာတွေမှာလှုပ်ရှားဖို့အတွက်ကြောဖြစ်နိုင်မလားအဲ့ဒီအဖွဲ့တွေကိုဖွင့်ပြနိုင်မလားဆိုအဲ့ဒီအပိုင်းကြောဘယ်လိုပြောနိုင်မလဲဗျကျွန်တော်ကတော့ကျွန်တော်တို့ကဒီလိုလက်ဖြောက်တစ်ချက်တီးလိုက်တာနဲ့တော်လန်ရုပ်ပြီးပြလိုက်ကြဆုံးနေတဲ့ရဲဘော်တွေကြည့်ရတာသူတို့ရဲ့အုပ်ဂူတွေကိုဗိမ္မာန်တွေကြည့်ရကျွန်တော်စိတ်မချမ်းသာဘူးဒီလိုပဲအင်ဂျီအိုဂျီအင်ဂျီဆုံးရှုံးသွားတဲ့ပြည်သူကြည့်ရတာကျွန်တော်စိတ်မချမ်းသာဘူးနောက်ပြီးကိုယ့်ထက်ပိုဆိုးစွာပေါ့နော်ဒီကိုယ့်လက်အင်္ကာတွေဆုံးရှုံးသွားတဲ့ရဲဘော်တွေကြည့်ရတာလည်းကျွန်တော်တို့စိတ်မချမ်းသာဘူးအမိမဲ့ဖမဲ့သွားတဲ့သားသမီးတွေကြည်ရတာလည်းကျွန်တော်စိတ်မချမ်းသာဘူး။နောက်အခုလိုမျိုးမဖြစ်မနေတက်သေးကိုဝင်ပါဘလို့ဖြစ်ဖြစ်ခြေတန်းကနေသွားတည်ကြပါဆိုတဲ့ပုံစံနဲ့အခုလိုအာရမအင်အားစုဆောင်ပြီးတော့မနိုင်နိုင်ရာညှင်းနေတဲ့ပုံကိုလည်းကျွန်တော်တို့စိတ်မချမ်းသာဘူး။ဆိုတော့ကျွန်တော်တို့လိုစိတ်မချမ်းသာတဲ့အဖွဲ့အစည်းတွေရှိမှာပါ။အဲ့ဒီအဖွဲ့အစည်းတွေရဲ့ခေါင်းဆောင်ဆိုတာခေါင်းဆောင်ဝတ္တရားနိုင်ငံကုံနဲ့ထိုက်အောင်တော့သူတို့လည်းစိတ်ချမ်းသာမယ်မထင်ပါဘူး။ဒါဆိုရင်ဘလို့လုံးမလဲဆိုရင်တို့အမြန်တော့တိုက်ပါ။ဤဟိုခေါင်းဆောင်တွေပဲကြည်ကြည်တို့မဟုတ်
လက်ရှိနေမြေတွင်းထဲမှာရောနေမြေပြင်မှာရှိနေတဲ့တခြားအဖွဲ့အစည်းတွေပဲကြီးကြီးသူတို့လည်းအမြန်ပြီးကျင်ကြမှာပဲအမြန်ပြီးကျင်ရတဲ့သူတွေကကျွန်တော်တို့ကိုလိုလိုလားလားလက်ခံပြီးတော့ကျွန်တော်နဲ့အတူတူတွဲပြီးတော့တိုက်ပွဲတွေနှွှဲကြမယ်တိုက်ကြမယ်လို့ကျွန်တော်မြင်တယ်ဆိုတော့ကျွန်တော်တို့အတွက်အခက်အခဲကြီးကြီးမားမားလို့ကျွန်တော်မထင်ဟုတ်ကဲ့ပါအဲ့တော့ဖွဲ့စည်းတစ်ခုအနေနဲ့ရက်တည်လာပြီဆိုတော့အရေးကြီးတဲ့နောက်ခန်းကဏ္ဍတစ်ခုကဘန္ဒာရေးပေါ့နော်ဘန္ဒာရေးအတွက်ကိုရောဘယ်လိုတိဆောက်ထားတယ်လို့ပြောနိုင်မလဲဗျဟိုပြောရရတလောက်ပေါ့နော်ဘန္ဒာရေးကကျွန်တော်တို့အစကတည်းကနေပေါ့နော်ဒီ local ဘဝတွေကလည်းတိတ်ပြီးတော့အထောက်ပံ့မရခဲ့ဘူးအဲတရင်နေခွဲပြီးတဲ့နောက်ပိုင်းမှာလည်းမိမိတက်ရင်ကရမငွေရလို့လူငွေရလို့ကြီးကြီးမားမားကောက်ခံတာတို့ဘာလို့မရှိခဲ့ဘူးတချိန်တော့ကျွန်တော်တို့တရင်ကနေပြီးတော့ကမကရလောက်ပြီးတော့ပထမဦးဆုံးမဲလက်မှတ်တွေရောင်းတယ်ကားရို cycle ရို carry တော်လိုင်းရဲပေါ်ဖြစ်ရင်တနက်နဲ့ကြီးစံပထမဦးဆုံးမဲစကိုင်းတိုင်းထဲမှာပထမဦးဆုံးကျွန်တော်တို့မဲလက်မှတ်တစ်စောင်တစ်တောင်းနဲ့ရောင်းတယ်အဲ့လိုနဲ့ကျွန်တော်တို့အမြဲရတာဘယ်လောက်ရဆိုငွေ3000 sorry ငွေ3,150ရဒါကျွန်တော်တို့ရဲ့အမြတ်ငွေပေါ့ဒါကျွန်တော်တို့ထောက်ပံ့ရဒါပေမဲ့အဲ့ဒီတချိန်နောက်ပိုင်းမှာကျွန်တော်ကြားရမြင်ရသိရတဲ့ဟာတွေကလည်းကိုနယ်မြေကောသူ့နယ်မြေကောရှိသမျှနယ်မြေတွေမှာစစ်ကြောင်းတွေကမီးရှို့ကြတဲ့အချိန်ဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီမီးရှို့ခံရတဲ့ပြည်သူတွေရဲ့အဖြစ်ကိုကြည့်ပြီးတော့ကျွန်တော်မဲလက်မှတ်တွေမရောင်းတော့နောက်ပြီးတခြားဘန်နာရေးဘတ်ဂျက်ကဘာမှမရှိခဲ့ဘူးအဲ့ဒီအချိန်မှာကျွန်တော်တို့ဘာလုပ်လဲဆိုတော့ကျွန်တော်ကောင်းဆောင်ပိုင်းတွေကျွန်တော်ရှိတဲ့ပစ္စည်းတွေကျွန်တော်ထုတ်ခွဲကြထုတ်ခွဲကြကျွန်တော်ဆိုရင်အခုဆိုရင်အိမ်ကြီးပဲ3လုံးတိုက်ခန်းလေးကတစ်ခန်းဒါလေးတွေကုန်သွားပြီအမျိုးသမီးလည်းနှစ်ပေါက်ကပိတ်နေမရှိတော့ဘူးစပွဲစကလေးကသူရှိတဲ့ဟာတွေအကုန်အရင်ချွတ်ခိုင်းတာဆိုတော့ဘာဆိုတော့တော်လိုင်းသမားရဲ့မိမရှိတော်လဲငွေတော်လဲဆိုရင်ပြည်သူနှာခေါင်းရှုံမယ်ဒါတွေကမကောင်းဘူးမိမချွတ်နင်းဟာပဲအရင်ပြောအောင်ဆိုပြီးသူ့ဟာအရင်ပြောကုံတော့တော့တခါနောက်ထပ်ဒါဆွဲကြိုးတွေရောဘာတွေအကုန်ပါပါတယ်လက်ဝဲရန်နာအရင်ပြောကြပြီးတော့မှဒီကြောင်းရွှေမရတဲ့ပစ္စည်းတွေပေါ့ဒါတွေကြောင်းကြအဲ့လိုရောင်းချပြီးတော့ကျွန်တော်အရင်တည်ကြတာပေါ့ဒီလိုပဲကျွန်တော်နဲ့အတူနောက်ထပ်2ယောက်ရှိသေးတယ်ဆိုတော့သူတို့တွေလည်းသူတို့ပိုင်တဲ့ငွေကြေးနဲ့မြေယာတွေကိုရောင်းချပြီးတော့အရင်တည်ကြတာပေါ့ဆိုတော့ဒီအချိန်ကြတဲ့အခါမှာကျွန်တော်တို့အင်အားနဲ့စွမ်းဆောင်ရည်နဲ့လှုပ်ဆောင်နိုင်မှုနဲ့နောက်ပြီးကုန်ကြမဲ့အသုံးစရိတ်နဲ့ကြတော့ကျွန်တော်တို့မှာတက်နိုင်တဲ့အစွမ်းကုန်သွားတယ်ကုန်သွားတဲ့အခါကျတော့အခုလိုမျိုး public ကိုထွက်ပြီးတော့ page တောင်းတာတို့စီးရပြခန်းနာကြီးချပြတာတို့ဒါအခုမှလောက်ရတာပေါ့အရင်ဆိုလို့ရှိရင်တော့ကျွန်တော်တို့ကတိတ်တိတ်လေးနဲ့တိတ်တိတ်ပုံလေးပဲယောက်ျားဖြစ်နေပဲရက်တီပြီးတော့တခြားလုံးလှုပ်လာခဲ့ကြတာပေါ့အဲလက်ရှိတော့ဒီပြည်သူထောက်ပံ့မှုနဲ့ပဲကျွန်တော်တို့သွားကြည့်အောင်မယ်ပေါ့နော်ဒီလိုပြည်သူထောက်ပံ့မှုနဲ့ပဲကျွန်တော်လှုပ်ကြည့်အောင်မယ်ပေါ့ကျွန်တော်တို့မှာတခြားအရင်တီးစရာဘာမှတော့ဟိုဒီပတ်တီမရှိဘူးပေါ့ဟုတ်ကဲ့ပါအခုလိုလေးဟိုအချိန်နေမှတိုင်းရှင်းပြတာကျေးဇူးတင်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ကိုဇန်တို့အနေနဲ့အခုဒီမျိုးသားညီညွတ်ရေးအစိုးရ UNG နဲ့ဟောစုံတရာဆက်ဆံရေးရှိလားဗျဟုတ်ကဲ့ကျွန်တော်တို့အနေနဲ့ဆိုလို့ရှိရင်တော့လောလောဆယ်လက်ရှိအချိန်ကြီးတော့ကျွန်တော်တို့မရှိပါဘူးဒါပေမဲ့ကျွန်တော်နဲ့ဆိုလို့ရှိရင်တော့ပုဂ္ဂိုလ်ရေးအရာဆိုလို့ရှိရင်တော့ဆက်ဆံရေးရှိပါတယ်ဒါကတော့မြို့သားညီညွတ်ရေးအစိုးရရဲ့ကျန်းမာရေးဝန်ကြီးနဲ့ကျွန်တော်နဲ့ကငကိုရဲကတည်ကျွမ်းထားလဲလက်ရှိမှာတော့ဆက်သွယ်မလုပ်ထားဘူးပေါ့နောက်ပြီး PDF ဆိုလို့ရှိရင်တိုင်း PDF နဲ့လည်းကျွန်တော်တို့ကဒါရင်းနှီးတဲ့ဆက်ဆံရေးတွေရှိတယ်ငကိုရဲကလည်း PDF တရင်ဖြစ်နေလောက်ကန်ခဲ့စင်ကာပေါ့အဲ့ဒီမတိုင်ခင်ကောအဲ့ဒီနောက်ပိုင်းကောကျွန်တော်တို့ကဆက်ဆံမှုတွေကောင်းပါတယ်ဒါပုံကိုရေးဆက်ဆံမှုပါဒါပေမဲ့အဖွဲ့စည်းနဲ့ပတ်သက်တဲ့အရာဆိုရင်လက်ရှိမှာတော့ကျွန်တော်တို့တခြားလိုအပ်တဲ့အကူအညီရဲ့သို့မဟုတ်ပေးနိုင်တဲ့အကူအညီရဲ့လက်ရှိမှာမရှိသေးတဲ့အတွက်ကျွန်တော်တို့လောဆယ်တခြားတော့ပြောစရာမရှိသေးဘူးနောက်တစ်ခုကကြတော့ဒီကိုစမ်းရဲ့မိကုံးပါပေါ့နော်ဆရာနာရှင်ကြာဆုံးပျောက်ကွယ်သည့်အထိတော်လန်သွားရလို့ပြောထားပါတယ်အဲ့တော့လက်ရှိတော်လိုက်အချိန်တွေပေါ့နော်အချိန်အားဖြင့်ဘလို့တွက်ချက်သုံးသက်ထားမျိုးရှိလဲကိုစံနေနဲ့ Depends on the queen ပေါ့ကျွန်တော်တို့ chess ကစားကုံတစ်ခုမှာပေါ့နော် king ကဘလောက်ပဲကြကြရှုံရှုံသူထိသွားပြီဆိုတာနဲ့ရွှေပေါင်မရှိတော့ဘူးဆိုတာနဲ့ပွဲပြီးသွားတာဟုတ်ဒီတော့ king မကြအောင်လို့ကျွန်တော်တို့က supporting pawn ကကြတော့ queen ပြတကယ်တကယ်အင်အားအရှိဆုံးနဲ့ထောက်ပံ့ပေးနိုင်ဆုံးက queen queen တကောင်ကြသွားတာနဲ့ဘယ်တက်ဘယ်အဖွဲ့မှာထောက်ပံ့မရှိတော့ဒီတက်ဟာအထောက်ပံ့မရှိရင်လဲကိုလဲတယ်ပြိုကိုပြိုတယ်အဲ့ဒါလိုမျိုးပေါ့ queen မရှိပဲတက်ကစားတက်သလားဆိုလို့ရှိရင်တော့ဟုတ်တယ်စစ်တူရင်မှာတော့ရတယ်ဒါပေမဲ့စစ်မြေပြင်မှာတော့မရဘူးကျွန်တော်တို့အနောက်ကနေပြီးတော့ကြည်စံဘုံတွေမှာပဲနဲ့ကျွန်တော်တို့ခုခံစစ်ကဆက်ပြီးခုခံလို့မရဘူးကျွန်တော်တို့အနောက်ကနေပြီးတော့ဘုံသီးတွေလာမပေးနိုင်လို့ရှိရင်အရှိမပြစ်နေရတဲ့အမြောက်ကလည်းရက်သွားမှာပဲဒါဆိုရင်ကျွန်တော်တို့ကရန်သူတရက်ဆက်မချီမုန်းနိုင်ရင်လည်းကျွန်တော်တို့ရှုံးမှာပဲရန်သူပြည့်ထိုးဖောက်ဝင်ရောက်မှုနဲ့ရှုံးသွား
အဲ့ဒါလိုပါပဲဒီအနောက်ကနေ backup လုပ်ပေးထားမဲ့ queen မရှိလို့ရှိရင်တော့အဆင်မပြေဘူးဒါပေမဲ့ queen ကဘယ်သူလဲဘယ်သူက backup လုပ်ပေးမှာလဲဘယ်သူကဒီလိုအပ်တဲ့အရာတွေအကုန်လုံးကိုအထောက်အပံ့ပေးသွားမှာလဲဒါတော့ဒီ queen ကပြည်သူလားဒါမှမဟုတ်အစုအဖွဲ့တစ်ဖွဲ့ဖွဲ့လားကျွန်တော်တို့အဲ့ဒါပဲတွေးရတော့မှာဆိုတော့ queen ရှိတယ်ဆိုရင်တော့အဆင်ပြေတယ် queen မရှိရင်တော့ဒီဘွဲကြာမှာကျွန်တော်ကိုဟာကိုနိုင်တဲ့လောက်ကိုရွေးနိုင်တဲ့အကွက်နဲ့ရွေးနေရအောင်မှာအဲ့ဒါကျွန်တော်မြင်တယ်အဲ့တော့အခုຫນွေဦးတော်လိုင်း3နှစ်ခွဲရှိလာပြီအချိန်ရှိလာပြီပေါ့နော်အဲ့တော့ဆေးရနာရှင်အမြင့်ဖြတ်မယ်ဆိုတဲ့ဒီတော်လိုင်းအင်အားစုတွေရဲ့ဒီလှုပ်ဆောင်ချက်တွေကဒီမှန်မှန်ကန်ကန်လမ်းကြောင်းတက်ပေါ့နော်ရှေ့ဆက်တက်လှမ်းနေတယ်လို့မြင်လာကိုစမ်းနေတယ်ဒါမှမဟုတ်လိုအပ်မှုရှိနေလားလက်ဟာမှုရှိနေလားမှားယွင်းမှုတွေရှိနေလားပြုပြင်မှုလိုအပ်ချက်တွေရှိနေလားဘယ်လိုမျိုးသုံးသပ်ချက်ပေးကြလဲလားကျွန်တော်တို့မှာသင်တန်းမရှိတာဆိုတော့ကောင်းဆောင်လေးကိုပြန်ပြီးတော့သင်တန်းပို့ချလဲဆိုတဲ့သင်တန်းမျိုးမရှိဘူး။အဲပြောရရင်စစ်ကောင်းဆောင်တာဖြစ်တယ်။ဒါပေမဲ့စစ်အောက်တက်မကြည့်ဘူးပေါ့နော်။နောက်ပြီးကျွန်တော်တို့ကစွန်ကျူးစစ်ဗျူဟာစာအုပ်ကြီးဖတ်ပြီးတော့ကျွန်တော်စစ်တိုက်လို့မရဘူး။အဲရန်သူအကြောင်းကိုထဲထဲဝင်ဝင်စစ်စစ်ဆက်ဆက်အားလုံးသိနေမှသူ့အကြောင်းကိုသိနေမှကျွန်တော်တို့လုပ်လို့ရတယ်။စွန်ကျူးရဲ့အပိုင်းပထမဦးဆုံးစာရွက်ကိုလှန်လိုက်တာနဲ့အပိုင်း၁မှာရေးထားတာရန်သူအကြောင်းသိရမယ်။ဒီဟာလေးတစ်ခုတောင်ကျွန်တော်တို့မပြေဆုံးကြအောင်ဆိုရင်ကျွန်တော်တို့ကနိုင်ဖို့ဆိုတဲ့ဟာတော်တော်ခဲရင်တယ်ဆိုတော့ဟိုစစ်တင်တန်းတက်ရောက်ခြင်းမတက်ရောက်ခြင်းဆိုတာတက်စစ်ဗျူဟာကျွမ်းကျင်ခြင်းမကျွမ်းကျင်ခြင်းကဟိုအရေးကြီးတယ်ပေါ့နော်ဒါဆိုရင်စစ်ဗျူဟာတက်တဲ့သူကလည်းစစ်တင်တန်းမတက်လို့မရပြန်ပြသူကဆက်နွယ်နေတာပေါ့နော်ကိုကိုတိုင်းကစစ်ပုံမကြဘဲနဲ့အာစစ်ရဲ့အကြီးအကဲအကုတ်အကဲနေရာနေပြီးတော့ကုတ်ကဲပြန်တော့လဲအာလိုအပ်ချက်တွေအများကြီးဖြစ်နေတယ်အဲ့ဒါလိုမျိုးကျွန်တော်မြင်တယ်ဒါကတော့တဦးတယောက်တည်းမဟုတ်ရှိသမျှတက်တွေအားလုံးပါပေါ့နော်အာတက်ဦးကလူကကိုယ်တိုင်က sample ပေါ့စံပြနမူနာဖြစ်နေရစံပြနမူနာတက်ဦးမှာမဖြစ်နိုင်လို့ရှိရင်ကျွန်တော်တို့တက်ရဲ့အဆုံးမှာလဲဘယ်လိုနည်းနဲ့မှစံပြနမူနာမဖြစ်ဘူးပေါ့အောက်ခြေရဲဘော်တွေကအစပေါ့ဒီလိုကျွန်တော်တို့ဒီလိုမြင်တယ်ကျွန်တော်တို့ရဲဘော်တွေကအများစုက volunteer တွေ volunteer ဆိုတဲ့အဓိပ္ပာယ်ကကိုယ်အသက်ပင်တည်တည်ဝင်ပြီးတော့ကူပေးမယ်ဆိုတဲ့သူမျိုးဒါပေမဲ့အိမ်မာတုန်းကပကံရှိရောက်ထမင်းစားတဲ့သူတွေညာစကားနဲ့ပြောရင်ပကံရှိရောက်ပေါ့နော်ထမင်းခူးပြီးဟင်းထည့်ပြီးအားလုံးအပြီးပကံလေးအရှိရောက်မှထမင်းစားတာအရှိမရောက်လို့တော့မစားသေးဘူးအဲ့ဒီထမင်းမစားဖြစ်တော့ဘူးဆိုတော့ထမင်းစားမှတောင်မှမိဘပြောမှမိဘခိုင်းမှဒါမှမဟုတ်မိဘကြွေးမှစားကြအဲ့ဒါလို့ကလေးတွေကနေပြီးတော့လူငယ်တွေကနေပြီးတော့ဒီတော်လိုင်းကြီးပါလာဒီလိုပါလာတဲ့အချိန်မှာစစ်အောက်တက်မကြည့်လို့ရှိရင်တော့စစ်တိုင်ရင်တိုင်မတိုင်ရင်တော်တော်ပြင်းကြပြင်းကြတဲ့အခါမှာအပျော်ရှာမယ်အပျော်ရှာပြီးပြတ်သွားကြတယ်ဆိုတော့အများစုကဖြစ်တဲ့ပြဿနာကအပျော်ရှာရင်ပြတ်ကြတဲ့ပြဿနာကနေပြီးတော့အာပုတ်တိုင်းမှုတွေထိတွေ့မှုတွေအဲနောက်ဆုံးပြဿနာကြီးငယ်တွေဖြစ်ကြတယ်လို့ကျွန်တော်မြင်တယ်။ဒါအောက်ခြေကိစ္စပေါ့။အထက်ပိုင်းကိစ္စဆိုလို့ရှိရင်အကြီးပိုင်းကိစ္စဆိုရင်ကျွန်တော်တို့ကစစ်ဗျူဟာအခင်းချင်းကိုအာချိန်ညှောက်နားလည်ရင်ကိုတက်ကိုကောင်းကောင်းဖွဲ့စည်းနိုင်တယ်။ကိုတက်ကိုမဖွဲ့စည်းနိုင်တဲ့သူတယောက်ကသူများတက်ရဲ့အပြစ်တွေပဲလိုက်ကြည့်တယ်။အဲဒီခါကျတော့ဟိုကိုအပြစ်ကိုသူများရဲ့အပြစ်နဲ့လိုက်ဖုံးကြည့်တာပေါ့နော်။အာသူဆိုရင်မလုပ်တာကွာ။သူဆိုရင်ဘယ်လိုဖြစ်သွားတာกว่าဆိုတော့ပုံစံမျိုးပေါ့အဲအဲ့ခါကျတော့ဟိုဘယ်လိုခေါ်မလဲတက်ဖွဲ့တစ်ဖွဲ့နဲ့တစ်ဖွဲ့အဲကတောက်ကဆတောင်းမှုရင်အာရံဘတ်တွေဖြစ်သွားတတ်တယ်ပေါ့ဒါဒီတော့ကျွန်တော်အမြင်ကတော့ကိုလောက်တာကိုလောက်ပါကိုအာယုံကိုစိုက်ပါကိုရဲ့တက်ထဲမှာပဲကိုဟာကိုစုဖွဲ့မှုမပြတ်အောင်လို့စုဖွဲ့ပြီးတော့ဒီဇိုင်းမမကြည့်နေเนาะဒီပြဿနာတွေရှိတာမှမဟုတ်ဘူးလို့ကျွန်တော်မြင်အာစစ်တက်လောက်ကစစ်တက်လောက်ပဲလောက်မှာပေါ့เนาะဥပဒေကိစ္စတွေအုပ်ချုပ်ရေးကိစ္စတွေဝင်ရောက်ပြီးဆွတ်ဖက်တာတို့တရားစီရင်ကိစ္စတွေဝင်ဆွတ်ဖက်တာမျိုးလို့ဆိုလို့ရှိရင်တော့အာဒီအချိန်မှာကျွန်တော်တို့နဲ့မအဆက်ဘူးလေကျွန်တော်တို့ကပွဲမှာမပြီးသေးတာဟုတ်ကဲ့အဲ့တော့ပြီးခဲ့တဲ့နှစ်ကကျွန်တော်တို့ရှမ်းမြောက်ဒေသမှာပေါ့နော်ညီနောင်သုံးပွဲအထူးစစ်စင်ရေးကြီးတစ်တုံညာနှစ်ခုပေါ့နော်ဒါမြမသမိုင်းမှာဆိုရင်အီးရဝလေးအတွက်ကတကယ်အောင်မွေးကျက်လို့ရှုမြင်သုံးသပ်မှုရှိတယ်ဒါပေမဲ့အခုဆိုရင်ယာယီအဖြစ်အပြစ်ရက်လိုက်ရတယ်နော်ဒီညီနောင်သုံးဘွဲကလည်းရှမ်းမြောက်ဒေသမှာပေါ့နော်စစ်ကောင်စီနဲ့ယာယီသဘောတူညီမှုတွေလှုပ်လှဲ့ရတာတွေ့ရတယ်အဲ့တော့ຫນွေဦးတော်လန်ရေးကရောဆရာနာရှင်ကိုတကယ်ပဲအမြင့်ဖြတ်နိုင်မလားခုနရှမ်းမြောက်ဒေသလိုတွစ်ဆုံဆွေးနွေးမှုတွေမဖြစ်မနေလှုပ်လာဖို့ရှိလာနိုင်လားအဲ့ဒီပုံမှာကိုစံနေနဲ့ဘယ်လိုမျိုးသုံးသပ်ချက်ပေးခြင်းနေလဲအင်းကျွန်တော်သာရန်သူနေရာမှာနေမယ်ဆိုပေါ့နော်ကျွန်တော်သာမင်းအောင်နိုင်တို့လိုမျိုးစစ်အုပ်စုနေရာအကအကြံပေးနိုင်တဲ့သူဆိုလို့ရှင်ကျွန်တော်တော့ရှိသမျှဘက်တွေဖွဲ့တွေအခုလက်ရှိရန်သူတွေနဲ့အကုန်လုံးနဲ့တွေ့ဆုံဆွေးနွေးမှာ။ဘာဖြစ်လို့လဲဆိုတော့အပေါက်ကတဖြည်းဖြည်းပိတ်လာ။အင်အားကတဖြည်းဖြည်းပျောက်လာ။နောက်ပြီးနောက်တိုးလာတဲ့ရဲဘော်အင်အားတွေဆိုတဲ့ဟာကငကိုမူလ9နှစ်10နှစ်တောင်ဝင်ထမ်းဆောင်နေတဲ့သူတွေတောင်မနိုင်တဲ့စစ်ပွဲတွေကိုနောက်လာမဲ့လူတစ်တွေကလည်းနိုင်ကြအောင်ရှိ။မြေပြင်ဆုံးမှုကအင်အားကျော်လာ။ဒ
ဒါမဲ့ဝေဟင်ဆုံးမမှုတွေဒါမှမဟုတ်ရင်ကြီးလေတင့်သုံးမျိုးပေါင်းပြီးစစ်ကြောင်းထုတ်လာတာတွေဒါတွေလောက်ပြန်တော့လေလက်နက်အင်အားဘလောက်ပဲတာလွန်တာလွန်ပြည်သူရဲ့အင်အားကိုမလွန်ဆန်နိုင်ဘူး။နယ်မြေဒေသတွေအသီးသီးကိုဝင်လိုက်ရင်လည်းမြို့ပြက်ကျွာပြက်တွေပဲဖြစ်သွားမယ်။အာဆိုတော့နိုင်ငံတကာမှာဒီကြီးလေတင့်အင်အားထိုးပြီးတော့ဝင်ရောက်လာတဲ့အခါမှာနိုင်ငံတကာကဒါကိုအပြစ်တင်စရာမြင်သွားပြီးတော့တခြားစစ်ကူတွေဒီတော်လိုင်းအင်အားစုကိုပေးလာနိုင်တယ်။ဒါကြောင့်သူ့မှာပေးချက်နှံချက်ဖြစ်လာ။ဒါတော့ဒီအခင်းအကျင်းတွေလွတ်အောင်လို့သူကတော့တွေ့ဆုံဆွေးနွေးမှာဖြစ်ကြတယ်။လက်ရှိအားတာနေတဲ့သူကိုပဲတွေ့ဆုံဆွေးနွေးမှာလို့ကျွန်တော်မြင်တယ်။ဆိုတော့မိမိကိုယ်တိုင်ကအားတာတဲ့သူဖြစ်အောင်လုပ်မလား။ဒါမှမဟုတ်မိမိကိုယ်တိုင်ကသူ့ကိုအပြက်ခြေမုံမှာဘလူနီးနဲ့မှငါတို့ကမင်းအရှုံးပေးလဲလက်မခံဘူး။မင်းကိုအသေးတက်မှာဆိုတဲ့ပုံစံကြီးနဲ့အမာနဲ့သွားမလား။ဒါမှမဟုတ်ရင်ကျွန်တော်တို့ကအပြော့နဲ့နိုင်လေးတိုက်လိုက်နေမြေအင်အားတိုးပြီးတော့သူ့ကိုတဖြည်းဖြည်းချင်းအင်အားလျှော့ချပြီးတော့ခြေမုံမလား။ဒါကိုတော့ဖြူဟာပိုင်းဆိုင်ရာမှာမူတည်ပါတယ်။ဒီလိုလုံနိုင်ဖို့အတွက်လဲကျွန်တော်တို့တက်ကြီးအကုန်လုံးကတက်မဟာအင်အားစုကြီးဖြစ်နေဖို့လိုအပ်တယ်ပေါ့။အဲ့တော့နောက်ဆုံးအနေနဲ့အခု SDA အဖွဲ့မှာတာဝန်ရှိသူတူအနေနဲ့ပေါ့နော်အခု EAO တွေအပါအဝင်တော်လှန်ရေးအင်အားစုတွေနဲ့ပြည်သူလူထုအတွက်ကိုပါများသတင်းစကားပေးလို့လဲဗျ။ကျွန်တော်ပြောစင်တာကပြည်သူလူထုအတွက်ကတော့လက်ရှိအနေအထားအရကျွန်တော်တို့အားလုံးကိုခြုံလုံအောင်လို့မကူညီမကာကွယ်ပေးနိုင်တာကိုခွင့်လွှတ်ပါကျွန်တော်လည်းအတတ်နိုင်ဆုံးစ조사ပြီးတော့ရန်သူရဲ့ဒီစစ်ကောင်စီဖက်စစ်တပ်ရဲ့အားနည်းရာတွေကိုကျွန်တော်တို့ရှာဖွေပြီးတော့သူတို့အင်အားကြီးနေအောင်သူမဟုတ်သူတို့တဖြည်းဖြည်းကြာဆုံးလာအောင်လို့ကျွန်တော်တို့အတတ်နိုင်ဆုံးစ조사သွားပါမယ်ကျွန်တော်တို့နိုင်တဲ့နေရာကနေနိုင်တဲ့လောက်အင်အားနဲ့ကျွန်တော်တို့ဝင်ရောက်ပြီးတော့ခြေမုံသွားမယ်လို့ကျွန်တော်တို့ကတိပြုပါတယ်ဒါလည်းဝဲပြီးတဲ့အထိကျွန်တော်တို့ကဆက်လက်တည်ရှိပြီးတော့ဆက်လက်လုပ်ကိုင်နေမယ့်အရာဖြစ်တဲ့အတွက်ကတိကဝတ်အကြီးတစ်ခုလို့ပြောလို့ရပါတယ်ကျွန်တော်တို့လုံနိုင်တဲ့အင်အားအတိုင်းတာပမာဏလက်ရှိရှိနေတဲ့ပမာဏနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကမကြာခင်မှာပျောက်ကွယ်သွားမယ့်တက်တူတောင်ဖြစ်သွားလိမ့်မယ်ဒါကြောင့်ကျွန်တော်တို့ဒီထက်ပိုပြီးအောင်ပွဲတွေရစေခြင်းနဲ့ဒီထက်ပိုပြီးတော့ရည်တည်မှုကောင်းကောင်းနဲ့ပြည်သူအတွက်ကာကွယ်တဲ့တက်တစ်ခုဖြစ်နေမြင်နေတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့လိုအပ်တဲ့အထောက်အပံ့တွေအများကြီးလိုအပ်နေသေးတော့သေးလို့ကိုကြီးတောင်းခံပါတယ်လို့ပြောခြင်းပါတယ်ကိုစံနဲ့ပတ်သက်တဲ့ personal ကိစ္စတွေတခုပါပြောလို့ရမယ်ဆိုရင်လည်းပြောပြပါ။ဟိုကျွန်တော်ကြားသိရတာကိုစံကဗမာပြည် community party ခေါင်းဆောင်တူဖြစ်ခဲ့တဲ့ဒါတကင်တန်းထွန်းနဲ့အမျိုးတော်တွေလို့သိရပါတယ်။မီးတော်ဆက်တယ်လို့လည်းသိရပါတယ်။ဟုတ်ပါလားဗျ။ဟိုပြောလို့ရမယ်ဆိုရင်ပေါ့နော်။အဲ့ဒီပိုင်းလေးဟိုပြောပေးစေလို့ပါတယ်။ကျွန်တော်ပုံလေးပြောကျွန်တော်ကဟို directly ပေါ့နော်။မီးတက်တဲ့ဘယ်လိုကောင်းလဲ။သွေးရင်းမီးမဟုတ်ပါဘူး။ကျွန်တော်ကတဝင်းခွဲမောင်နှမကနေပေါ့နော်။မွေးလာတဲ့မီးပေါ့။ဆိုတော့ကျွန်တော်အဖွားကဦးတန်းထွန်းနဲ့ကသူကမောင်နှမတဝင်းခွဲပေါ့ဦးတန်းထွန်းရဲ့အဖေကတစ်ကုံပဲပေါ့ဒီလိုပါပဲဦးတန်းထွန်းတို့မျိုးဆက်တုံးကလည်းမွဲသွားတာပါပဲတော်လှန်ရေးလုပ်ရင်းနဲ့အခုကျွန်တော်မျိုးဆက်မှလည်းထွန်းနေလည်းကောင်းပါပဲโอเคအခုလိုသမိုင်းလေးရှင်းပြပေးတာကျေးဇူးတင်ပါတယ်နော်ဟိုဒါသမိုင်းဝင်ပုံကိုကြီးကိုတကင်တန်းထွန်းဆိုတာတကင်တန်းထွန်းနဲ့ဒါဆိုမြီးတဝင်းခွဲလို့ပြောရမှာပေါ့နော်တဝင်းခွဲမောင်နှမကနေဟုတ်ကဲ့ပါဟုတ်ကဲ့ပါနော်โอเคဟုတ် correctly တော့မဟုတ်ပါဘူးဟုတ်သလားဆိုရင်ဟုတ်တယ်မဟုတ်ဘူးလားဆိုရင်မဟုတ်ပါဘူးโอเคအကျေးဇူးပါဟုတ်ပြီကိုစားရေအခုအညာဒေတာတော်လိုင်းအထုတက်ဖွဲ့နော် Special True or အညာ Revolution SDA အဖွဲ့အကြောင်းကိုတိတိကျကျလေးရှင်းပြပေးတဲ့အတွက်အကျေးဇူးအထူးတင်ကြောင်းပြောလိုပါတယ်ဗျ။ဟိုရည်ရွယ်ချက်တွေလည်းအောင်မြင်ပါစေလို့ဆန္ဒပြုပါတယ်ဗျ။ဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါပေးရစုနဲ့အားလုံးပြည့်ကြပါစေပြည်သူအားလုံးလည်းစေရေးချမ်းသာစွာနဲ့ဘေးကင်းရန်ကွာရှိပါစေလို့ဆုတောင်းပေးပါတယ်ဟုတ်ကဲ့ပါ